ငါကဝက်ငါကိုညစ်ပတ်တယ်လို့ပြောနေတာလားငါကချွေးပေါက်မပါလို့ရွှန့်ထဲမှာအေးခံနေတာငါကိုအသားတိုးအောင်အတင်းကျွေးမနေနဲ့ရွှန့်ဆိုတာအေးမြစေတယ်ငါတန့်ရှင်းတယ် ငါကဟူးမန်ငါအမီးလှုပ်ပြနေတာမင်းကိုချစ်လို့ပဲမဟုတ်ဘူးအစားအသောက်ရှိမလားလို့ချောင်းနေတာငါကိုချော့ခြင်းခေါင်းကိုပဲပွက်ပေးငါထုကိုတော့လာမစွဲနဲ့ကြိုက်လိုက်မှာနော် ငါကတီကောင်မင်းတို့စားဖို့ဟင်းသီးဟင်းရွက်တွေဖြစ်အောင်ငါကကူညီနေနေတာငါကိုသုံးပြီးငါမြမလို့လားငါအသားကငါးစာမဟုတ်ဘူးငတုံးရဲ့ငါကမြေစီလွားရဲ့ဖယင်ပြငါကပုတ်တင်ညူငါအယောင်ပြောင်းတာမင်းကိုမျက်လှည့်ပြနေတာမဟုတ်ဘူးပုံနေတာဗျငါကိုရှာမတွေ့ရင်အတင်းလိုက်မရှာနဲ့ငါမျက်လုံးကဗပောင်းစုံမြင်ရတာဆိုတာမှတ်ထား ငါကိုနှေးတယ်လို့လာမပြောနဲ့ငါကတနေကုန်ရှောက်နေတာငါသွားတဲ့လမ်းမှာအကျွဲတွေကြံခဲ့တာကမင်းအတွက်အသားရည်ထိမ့်သန်းမှုလုပ်ပေးနေတာဗျငါကိုနင်းမမိအောင်လာတတိထားအောင် ငါကပြားငါမင်းကိုကြိုက်ရင်ငါလည်းတေးရမှာဆိုတော့မင်းကိုငါမကြိုက်ချင်ဘူးမင်းကငါအိမ်ကိုလာလှုပ်ရင်တော့မင်းနဲ့အတူငါပါအသေးခံလိုက်မှာပဲငါကတမင်ငါကိုချစ်စရာကောင်းတယ်ဆိုပြီးအနားကိုလာမကတ်နဲ့ငါလန့်သွားရင်ငါဥကြုံနဲ့မင်းကိုဝှေ့မိလိမ့်မယ်ငါကိုအဝေးကပဲကြည့်ငါကမာယာများတဲ့မင်းတို့လူသားတွေကိုမယုံဘူးငါကကြီးကန်းငါတို့ကညက်ကောင်းတယ်ဆိုတာမမေ့နဲ့မင်းငါကိုရန်လို့ရင်ငါတငယ်ချင်းတွေကိုခေါ်ပြီးမင်းခေါင်းကိုအုပ်စုလိုက်ဝိုင်းပေါက်ခိုင်းမှာငါတို့ကရန်ညိုးထားတတ်တယ်ဆိုငါကလက်ပြဘိုးဖလန်မင်းရဲ့အမွှေးပွားအန်ကြီးကငါအတွက်တော့ဝတ်သားတုတ်ထိုးပဲငါကိုမတွေ့ချင်ရင်ဗီယိုထဲမှာအနှံ့ပြင်းတဲ့ပရုတ်လုံးတွေထည့်ထားငါကအဲ့အနှံ့ကိုအရန်ကြောက်တာငါကငှက်ကူလာအုပ်ငါခြေထောက်ကချင်းသေးကိုတောင်ကန်တက်နိုင်တယ်ငါနားကိုလာမရှုံနဲ့မင်းကိုယ်ပေါ်မှာငါခြေရစာမိသွားလိမ့်မယ်ငါကပြေးရင်လည်းကမ္ဘာအမြန်ဆုံးဆိုတာမမေ့နဲ့ဦး